တခါဘာဖြစ်လဲဆိုတော့ရွာတရွာမှာလူတယောက်ရှိတယ်သူတို့အိမ်သားမှာပဲတောင်တန်းနေရှိတယ်သူကဘာလုပ်လဲဆိုတော့မနက်တိုင်းအတောင်ပေါ်တက်တယ်တက်ပြီးတော့တောင်ပေါ်မှာအနားယူတယ်ပြင်ပြန်ဆင်းလာတယ်သူကနေ့စဉ်နေ့စဉ်ဒါမျိုးလုပ်တတ်တယ်တရက်ကျတော့သူမနက်သွားကန်နေအချိန်မှာသူ့ရဲ့သားလေးကသူ့လက်ကိုဆွဲထားတယ်ဖေဖေသားလေးလိုက်မယ်ဆိုပြီးတော့မှသူ့သားလိုက်ဖို့လုပ်တယ်အဖေဖြစ်တဲ့သူကပြောတယ်သားမလိုက်နဲ့လမ်းကနည်းနည်းဆိုးတယ်သားပင်ပန်းလိမ့်မယ်မလိုက်နဲ့ဆိုပြီးတော့သူ့အဖေကပြောတယ်အဲ့တော့ကလေးကမရဘူးကြီးထိုးတယ်အဲလိုက်မယ်ဆိုပြီးတော့သွတ်လုပ်တယ်6နှစ်သားရွယ်ပဲရှိတယ်ကလေးကအဲ့တော့သူ့အဖေကလည်းမလွဲသာမရှောင်သာခေါ်သွားရတယ်အဲ့တော့သားဖောင်နဲ့အတူတောင်ပေါ်တက်ကြတယ်တောင်ပေါ်တက်တဲ့အခါကျတော့ကလေးကသူ့အဖေလက်ကိုတွဲထားတယ်လက်ကင်ထားတယ်လက်တွဲပြီးတော့မှသူတို့အတူတူတက်နေကြတယ်တက်ရင်တက်ရင်နဲ့သူတို့တောင်တန်းကဘယ်လိုမျိုးလဲဆိုတော့တစ်ဖက်မှာတောင်တစ်ဖက်မှာကျောက်အလဲမှာလမ်းနည်းနည်းပဲရှိတယ်အဲ့ကနေသူတို့တောင်ပေါ်ပတ်ပြီးတော့တက်နေတယ်တက်နေရင်တောင်ပေါ်ရောက်ခန့်ဒီအချိန်မှာကျောက်တောင်းကြီးတောင်ရှိတယ်သူတို့သွားနေတဲ့လမ်းပေါ်မှာကျောက်တောင်းကြီးတောင်ရှိတယ်သူ့အဖေကတော့နေ့စဉ်နေ့စဉ်သွားနေတဲ့အခါကျတော့ဒီနောက်မှာကျောက်တောင်းရှိတယ်ဆိုတော့သူသိတယ်သိတော့ကျောက်တောင်းရဲ့ဘေးကနေရှောင်ပြီးသွားလိုက်တယ်ကလေးကကျတော့မသိဘူးသူကဒီနေ့မှလာတာအဲ့တော့သူ့အတွက်အထူးအဆန်းနေဖြစ်ပြီးတော့သူကခုံငေးဒီငေးနဲ့သူအာယုံမရှိဘူးအဲ့အခါမှာသူကအဲ့ဒီကျောက်တောင်းနဲ့သူ့ဒူးနဲ့ခလုတ်တိုက်မိသွားတယ်ခလုတ်တိုက်မိတဲ့အခါကျတော့ကလေးကသူ့ပါဇက်ကနေအာဆိုပြီးတော့អော်လိုက်တယ်អော်လိုက်တဲ့အခါကျတော့တောင်တန်းနေကြတဲ့မှာသူ့အတန်တံပြန်ကြရတယ်တံပြန်ကြားရတဲ့အခါကျတော့ကလေးကလန့်သွားတယ်။သူတစ်ခါမှမကြဘူး။သူထင်တာသူ့တရားကပုံပြီးတော့သူ့ဆန့်နေတယ်။သူပြောတဲ့အတိုင်းလိုက်ပြောနေတယ်ဆိုပြီးတော့သူကထင်တယ်။နည်းနည်းလေးစိတ်တူသွားတယ်။သူကနားလို့អော်တဲ့ဟာကိုသူ့တရားကပြောင်းနေဆိုပြီးတော့သူကနည်းစိတ်ဆိုးသွားတယ်။စိတ်ဆိုးပြီးတော့သူကမင်းမတူလဲဆိုပြီးတော့နောက်တစ်ခေါက်អော်လိုက်တယ်။နောက်တစ်ခေါက်អော်လိုက်တဲ့အခါကျတော့လေတံပြန်ကြားရတယ်။အဲ့တော့ကလေးကထပ်စိတ်တူသွားတယ်။စိတ်တူပြီးတော့သူကဘာတူလဲအခုထွက်ခဲ့နော်။မထွက်ရင်ဘာဖြစ်မလဲဆိုပြီးတော့သူကအဲ့လိုစိတ်တူတူနဲ့ထပ်អော်လိုက်တယ်ဒေါသနဲ့စိတ်ကြီးကြီးနဲ့အဲ့လိုអော်တဲ့အခါကျတော့သူတံပြန်ကြားရတော့လေအဲ့တိုင်းပဲဒေါသအတန်နေပဲသူပြန်ကြားရတယ်သူ့ကိုသူဘယ်လိုပြောလိုက်လဲအဲ့တိုင်းပဲသူပြန်ကြားရတယ်အရန်ကိုစိတ်တူပြီးတော့ဘသူလဲဘသူကသူ့ကိုပုံပြီးတော့မှပြောနေတာလေဘသူကသူ့ကိုလိုက်ဆနေတာလေဆိုပြီးတော့သူကစိတ်တူနေသူ့အဖေဖြစ်တဲ့သူကသူ့ကိုကြည့်နေတယ်ကလေးရဲ့စိတ်ထဲမှာဘာတွေတွေးနေလဲဆိုတာကိုသူကတော့ရိပ်မိတယ်ကလေးကသူ့အဖေကိုလှည့်ပြီးတော့ပြောတယ်ဖေဖေတားကိုဘသူလိုက်ဆနေရလဲမသိဘူးတားကိုတယောက်ကပုံပြီးတော့ပြောင်းနေတယ်ဆိုပြီးတော့သူ့အဖေကသူကမေးတယ်အဲ့ဒါဘသူလဲမေးတဲ့အခါကျတော့သူ့အဖေကကလေးဘက်ကနေပြီးတော့မှဒီဘက်ကိုပြန်လှည့်တယ်လှည့်ပြီးတော့ရှုခင်းကြီးကိုကြည့်ပြီးတော့မမေကိုအရန်ချစ်တယ်ဆိုပြီးတော့អော်လိုက်တယ်အဲ့လိုអော်လိုက်တဲ့အခါကျတော့တစ်ဖက်ကနေတံပြန်ကြားရတော့လဲချစ်ပါတယ်ဆိုပြီးတော့တံပြန်ကြားရတယ်အဲ့တော့ကလေးကပို့ပြီးတော့အံ့ဩသွားတယ်ဘာဖြစ်လို့လဲသူ့ကိုကျတော့စိတ်တူတူနဲ့မင်းဘသူလဲမင်းဘသူလဲဆိုပြီးတော့စိတ်တူတူနဲ့သူ့ကိုကျတော့អော်တယ်သူ့အဖေကကျတော့ချစ်တယ်ဆိုပြီးတော့ပြောတယ်အဲ့ဒါဘာလို့လဲဒီអော်နေတဲ့သူကဘသူကြီးလဲဘာဖြစ်လို့သူ့အဖေကိုကျတော့ချစ်တယ်ပြောရတာလဲသူ့ကိုကျတော့ဘာဖြစ်လို့မုန်းနေရတာလဲဆိုပြီးတော့သူကသူ့အဖေကိုထပ်မေးတယ်အဲ့တော့သူ့အဖေကနေပြီးတော့သူ့သားလေးကိုရှင်းပြတယ်ဒါအခုကြားနေတဲ့အတန်ကတဲရောက်ပြောနေတာမဟုတ်ဘူးတဲရောက်ကပုံပြီးတော့သားလေးကိုစနေတာမဟုတ်ဘူးဆိုပြီးတော့ပြောပြတယ်ဒီအတန်ကသားပြောလိုက်တဲ့အတန်ပဲသားပြောလိုက်တဲ့အတန်ကိုတောင်တန်းနေကနေဒီတောင်ဘွားနေပြောလိုက်တဲ့အတွက်တံပြန်ကြားရတာဂူတွေတောင်တန်းနေကြားထဲမှာမလို့တစ်ဖက်ကနေတံပြန်ကြားရတာဆိုပြီးတော့သူ့သားကိုရှင်းပြတယ်ဒီအတန်ကတဲရောက်ကပုံပြီးပြောနေတာမဟုတ်ဘူးသားပြောလိုက်တဲ့အတန်ကပဲပြန်ကြားရတာဆိုပြီးတော့သူ့အဖေကပြောပြတယ်ဒါကဒေါသသောသားနဲ့စိတ်တူတူပြီးတော့မှပြောမယ်ဆိုရင်စိတ်တူတဲ့အတန်ပဲတံပြန်ကြားရလိမ့်မယ်အကယ်လို့သားကချစ်တယ်ဆိုပြီးတော့ပြောတယ်ချစ်တဲ့စိတ်နဲ့ပြောမယ်ဆိုရင်တံပြန်ကြားရတဲ့ခါကျရင်လည်းအဲ့ချစ်တဲ့အတန်ပဲပြန်ပါလိမ့်မယ်အဲ့လိုပြောတဲ့အခါကျတော့သူသားကနည်းနည်းတော့သဘောပေါက်ပါတယ်ပြီးတော့သူတို့သားဖနှစ်ယောက်တောင်ပေါ်နည်းနည်းပဲကျန်တော့တဲ့ဟာကိုဆက်တက်တယ်ပြီးတော့တောင်ထိပ်ပေါ်ရောက်သွားတယ်ရောက်သွားတဲ့အခါကျတော့အဲ့ခုနကလေးလေးကတောင်ထိပ်ကနေပြီးတော့မှလက်နှစ်ဖက်ကိုဒီလိုဖြန့်ပြီးတော့နာမည်ကိုအရန်ချစ်တယ်ဆိုပြီးတော့អော်လိုက်တယ်អော်လိုက်တဲ့အခါကျတော့တဖက်ကနေပြန်အတန်ကြတော့လေဒီတိုင်းပဲနာမည်ကိုအရန်ချစ်တယ်ဆိုပြီးတော့အတန်ပြန်ကြရတယ်ပြောချင်တာကိုကချစ်တယ်လို့ပြောရင်ကိုကိုလည်းပြန်ချစ်တယ်လို့ပဲကြားရမှာတန်ပြန်ကြားရမှာကျွန်တော်တို့ဘဝတွေမှာလည်းဒီတိုင်းပဲကျွန်တော်တို့ကအရာတစ်ခုခုအကြောင်းတွေးတယ်ကျွန်တော်တို့ကမကောင်းတွေးရင်ကျွန်တော်တို့ဘဝကလည်းမကောင်းမဖြစ်သွားတယ်အခုကျွန်တော်တို့ကဘဝအကြောင်းတွေးတယ်ဟလာငါကန်ဆိုးလိုက်တာငါဘဝကြီးကဆုတ်ပြတ်နေတာပဲတစ်ခုပြီးတစ်ခုမကောင်းတာပဲဖြစ်နေတာပဲဆိုပြီးတော့ကိုကကိုတွေးမယ်ဆိုရင်တကယ်လည်းအဲ့တိုင်းပဲဖြစ်သွားလိမ့်မယ်ခုနပုံမြင်တဲ့အတိုင်းပဲကိုဘလို့ပြောလဲအဲ့တိုင်းပဲတံပြန်ကြားရတယ်အဲ့ဒီအတိုင်းပဲတပုံစံနဲ့ပဲကိုကဘလို့တွေးလဲအဲ့ဒီအတိုင်းပဲတကယ်ဖြစ်သွားတယ်ဒါကြောင့်မလို့ကျွန်တော်တို့ကအမြဲတမ်းအကောင်းပဲတွေးမယ်အကောင်းပဲပြောမယ်